ဘုံတို့တွေပူလောင်မှုဖြစ်တိုင်းဘာကြောင့်ပူလောင်ရတယ်လဲဆိုတဲ့လက်သက်တရားခံအစ်စ်ကိုမြင်တတ်ဖို့လိုတယ်နော်ဆွဲမဲ့မှုသို့မဟုတ်မကျေနပ်မှုသို့မဟုတ်မတိမှုတခုခုဒီစိတ်ကိုဝင်ပြီးတော့ကြိုးကန်ချဲလဲနေလို့ဘုံတို့ရဲ့စိတ်ကလေးဟာမဖြစ်သွားတာတော့ပင်ပန်းသွားတာဆင်းရဲသွားတာပူလောင်သွားတာသူတို့ကစိတ်ကိုရွှတ်မြိုက်နေဆိုတာကြီးကြီးမားမားရှိတယ်ဟုတ်လားတချို့ຢာကဒေါသမောဟကတကယ်ကြီးလာပြီဆိုလို့ရှိရင်သူ့ရဲ့မိယာဒီရုပ်ခန္ဓာကိုတော့မှအကြီးအကျယ်ထိခိုက်သွားစေတာရှိတယ်တချို့ဆိုလို့ရှိရင်အသက်ပါသေသွားတာတောင်ရှိတယ်ဘုန်းတို့စာထဲမှာမှတ်တမ်းတင်ထားတာလေမှတ်မိနေတာလေးတစ်ခုပေါ့တီဟိုကျွန်းမှာတကယ်ဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်တစ်ခုကိုတက္ကရာတွေထဲမှာမှတ်တမ်းတင်ထားအဲ့ဒီတုန်းကဘိက္ခုနီသာသနာမကွယ်သေးဘူးဘိက္ခုနီမတွေတိမ်ထဲမှာဥပုပ်ပြုတ်ပြီးပြန်လာတိမ်ထဲကနေထွက်တဲ့အချိန်မှာအဲ့ဒီတိမ်ပေါဝမှာတိမ်ကိုလှပတင့်တယ်ဖို့အတွက်ဒီဘဘူးဆရာတွေကလက်ရမြောက်စွာထုထားတဲ့လူလင်ပြိုရုပ်ထုတစ်ခုရှိတယ်တဲ့ဟုတ်လားအဲ့ဒီလူလင်ပြိုရုပ်ထုလေးကိုသောတော့ကဥပုပ်ပြုတ်ပြီးတော့တိမ်ထဲကထွက်လာတဲ့ဘိက္ခုနီမတွေတဲကတပါးသောဘိက္ခုနီမလေးကအဲ့ဒီလူလင်ပြိုရုပ်လေးကိုကြည့်နေသူ့စိတ်ထဲမှာအလွန်မှဒီဟာပေါ်မှာသဘောကျနေဟုတ်လားအဲ့ဒါဒီတိုင်းမတည့်ရက်ပြီးတော့ကြည့်နေအဲ့ဒါဘေးကဘိက္ခုနီမတွေကဟာဒီဘိက္ခုနီမမလှုပ်ဘူးနော်ငြိမ်းနေတယ်ဘလို့ဖြစ်နေလဲမသိဘူးဆိုတော့တွန်းကြည့်လိုက်တဲ့အခါကျတော့အသက်မရှိတော့ဘူးတဲ့မတည့်ရက်ကြည်ရင်နဲ့သေနေတယ်တဲ့အံ့ဩစရာကောင်းနော်ဒါဘာမီးလောင်နေခေါ်နော်ယာကမီးလောင်တော့နော်ပြီးတော့ဘုန်းတို့ဒီနတ်တွေရဲ့သဘောတဘာဝကိုပြောထားတာတွေထဲမှာနတ်တွေရဲ့ဒီရုပ်ခန္ဓာဖွဲ့စည်းထားတဲ့အနေအထားလေးကအလွန်မှနူးညံ့နေသိမ်မွေ့တယ်ဟုတ်လားသူတို့စားတဲ့အစာအာဟာရနတ်သုဒ္ဓါဆိုတာကအလွန်မှလည်းပဲသူကဘယ်လိုပြောလို့အစီဩဇာနဲ့ပြည့်စုံတယ်အဲ့တော့သူတို့ကအပျော်ပါလွန်ပြီးတော့ဒီစားရတောက်ရမယ့်ကိစ္စကိုမေ့နေတာမျိုးတွေရှိတယ်အဲ့ဒါမေ့နေလို့ရှိရင်အဲ့ဒါသေရောတယ်အစာမစားလို့သေတယ်စားတွေကမရှိလို့မဟုတ်ဘူးအစာကိုမေ့နေတာအဲ့လိုနတ်တွေရှိတယ်တဲ့ပိုးပြီးတော့စိတ်ဝင်စားပွဲကောင်းတာကတချို့နတ်တွေရဲ့ခန္ဓာအလွန်မှနူးညံ့တယ်ဒေါသဖြစ်တာနဲ့သေသွားတဲ့နတ်တွေရှိတယ်တဲ့ရှေ့ကနတ်ကအချမ်းရံနေရများတယ်သူ့ရဲ့စီးစိမ်တွေကလည်းကြီးတယ်အဲ့ဒါနောက်ကနတ်ကကြီးရင်းနဲ့ကြီးစမ်းဖြစ်နေလိုက်တာမနာလိုစိတ်ဖြစ်တယ်ပေါ့နော်စိတ်ထဲကမကြိုက်ဘူးအဲ့လိုဖြစ်ရင်းနဲ့သွားရင်းနဲ့အဲ့ဒါသူပျောက်သွားရောဗာမီးလောင်သွားတော့ဒေါသမီးလောင်သွားတာမနောပရောတိကနတ်အဲ့လိုစာထဲမှာမှတ်တမ်းတင်ထားတာလေးတွေတွေ့ရတယ်ဟုတ်လားအဲ့တော့ပြောရင်တာကဒကာဓမ္မတို့ဘုန်းဘုန်းတို့ရဲ့စိတ်တွေပူလောင်လာတယ်ပင်ပန်းလာတယ်ဆင်းရဲလာတယ်ဆိုတာအကြောင်းမဲ့ပူလောင်ပင်ပန်းဆင်းရဲတာမဟုတ်ဘူးဗုဒ္ဓမတ္ထိငါမှာသားသမီးတွေရှိတယ်ဒနမတ္ထိငါမှာစီဝါဥစ္စာတွေရှိတယ်ဣတိပါလောဝိဟဉ္ညတိအဲ့ဒါလိုအတွေးတွေနဲ့အတိညာဏုံနဲ့မိုက်မဲကြတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာပင်ပန်းနေတယ်တေချာလေးနားထောင်နော်ငါမှာသားသမီးတွေရှိတယ်ဆိုတဲ့အတွေးငါမှာဥစ္စာစည်းစိမ်တွေရှိတယ်ဆိုတဲ့အတွေးဒီအတွေးဒီအထင်တွေနဲ့မိုက်မဲကြတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာပူလောင်နေရတယ်ပင်ပန်းနေရတယ်ဒကာဓမ္မတို့ဘုန်းတို့ရဲ့စိတ်ထဲမှာပူလောင်မှုပင်ပန်းမှုတွေဖြစ်လာပြီဆိုရင်ဘာကြောင့်ပူလောင်ပင်ပန်းတာတော့လို့အကြောင်းရင်းကိုရှာလိုက်ရင်အဲ့ဒီအတွေးတွေကိုအခြေခံနေတာကိုရှင်းရှင်းလင်းလင်းသိနိုင်တယ်ဟုတ်တယ်မဟုတ်လားကိုယ်နဲ့ပတ်သက်နေတဲ့မိသားစုဝင်တွေဆွေမျိုးတိုင်ဝင်တွေလုပ်ဖို့ကံဘက်တွေကိုပိုင်ဆိုင်ထားတဲ့ဥစ္စာပစ္စည်းတွေဒီပတ်သက်မှုပိုင်ဆိုင်မှုတွေနဲ့ပဲဘုန်းဘုန်းတို့ရဲ့စိတ်တွေဟာဘာဖြစ်နေတာတော့ပူလောင်နေရတယ်ပင်ပန်းနေရတယ်ဒါလေးကိုမြတ်စွာဘုရားရိုးရှင်းရှင်းလေးပြောတယ်နော်ဗုဒ္ဓမတ္ထိဒနမတ္ထိဣတိပါလောဝိဟဉ္ညတိငါမှာသားသမီးတွေရှိတယ်ငါမှာဥစ္စာစည်းစိမ်တွေရှိတယ်ဆိုတဲ့ဒီအတွေးမျိုးနဲ့ပဲမိုက်မဲတဲ့ပုဂ္ဂိုလ်ရဲ့စိတ်နှလုံးဟာပူလောင်နေရတယ်ပင်ပန်းနေရတယ်ဒါတွေနဲ့ပတ်သက်ပြီးတော့အမှန်မသိတာကိုမိုက်မဲတယ်လို့ပြောတာအ
မှန်သိမယ်ဆိုရင်တော့မပူလောင်နိုင်ဘူးပေါ့အရိယာသူတော်ကောင်းတွေမှာလည်းပဲသာသမီဆိုတာရှိတာပဲစီးစိမ်ဥစ္စာဆိုတာလည်းရှိတာပဲသို့တော့သူတို့မှာရှိထားတယ်အဲ့ဒီစီးစိမ်ဥစ္စာတွေသူတို့ရဲ့အဲ့ဒီပိုင်ဆိုင်သမျှပတ်သက်သမျှတွေဟာသူတို့ရဲ့စိတ်ကိုပုထုဇဉ်တွေရဲ့စိတ်နှလုံးပူလောင်တယ်လို့မျိုးတော့ပူလောင်မှာမဟုတ်ဘူးတော့ဒါတွေနဲ့ပတ်သက်ပြီးတော့ဘုန်းတော်တွေကအတွေးအမြင်မှန်ဖို့လိုမယ်ပေါ့နော်ဗုဒ္ဓမတ္ထိဒနမတ္ထိဣတိဘာလဝိဟဉ္ညတိငါမှသာသမီရှိတယ်ငါမှဥစ္စာစည်းစိမ်တွေရှိတယ်ဆိုတဲ့အတွေးနဲ့မိုင်မဲတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာပူလောင်ပင်ပန်းနေကြတယ်တကယ်စင်စစ်အတ္တပိအတ္တနောနတ္ထိကုတောပုတ္တောကုတောဒနံကိုယ်ဒီပင်လျင်ကိုယ်အတွက်တကယ်မရှိပါဘူးတဲ့ဘယ်မှာလာပြီးတော့သာသမီတွေဥစ္စာစည်းစိမ်တွေကကိုယ့်အတွက်တကယ်ရှိမလဲ